네, 또 고사시 고사고 야래 야대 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 고사고 어이야 아 고마워요 아이스티 보바랜 센터 저돌이고 스튜피드 스튜피드 왜 말해 아 아이 특히 말이 어떠마라 오케이 특히 말이 저저 나와 이봐 스튜피드 해다 언니 배야니네 나와 이봐 특히 말이 저저 나와 이 Hey stupid dog, ni nga khai ni alo di lo bi la eh? Ma ni go, in shi ma di bian si le khai ta de, owe di shou khai ta de, bagay ni si khai ta de. Nga khai ni alo di a long bi doi la. Toki ma li, jino la, jino, aku long mo lo bi ah. Ha, aku ma long me ha la. Ni ko na, ni bai long ni a le. Ha, nga khai ni alo di, aku ta di ma bi de bo ha la. Toki ma li, aku lo le ba me, toki ma li. เอ้ เนี่ยทีนี้งาไข่เนี่ยเอาเดมาปี้ลงอ่ะเนาะเนี่ยทีนี้ญาสั่งงัดไปแล้วตาเปลี่ยนท่าไปแล้วจ้าล่ะเนี่ยงาทําไมไม่ชิวอ๋อโอเคป่ะทีนี้มาเลยจนกูจะจริงเลิกไล่ไปมั้ยเนี่ยดิงาไปแล้วผิดๆป่ะบลาไข่ไก่เนี่ยอเมยเนี่ยหน้าท้องเนี่ยลูกกูไม่ชิวอะจ้ามรู้เลยงาเนี่ยสตูปิดดอลูกขอล่ะเนี่ยตลอดจ้องๆๆคุยไปนะตะช้าคุยเนี่ยก็ไม่ถูกตะช้าคุยดิกาตรุเนี่ยตะเคนสกาเอาหน้าท้องไปนี่ก็อเมยเนี่ยงารู้เนี่ยสกาเอาหน้าไม่ท้องเนี่ยเพียงงารู้บาเปลี่ยนเปียวโพอะตัวแจ้งซีเนี่ยล่ะล่ะเอออะลุหมอบ่าตะเคนมาลีเอจิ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 จ
ငါနားရတော့တော့မရှိဘူးကွာငါဘလောက်ပဲငါရဲ့သခင်နေပေါ့ကောင်းနေပါစေဂီယူဆိုင်နေပါစေသူတို့ကတော့ငါကိုအရန်ချစ်စရာကောင်းတဲ့ခွေးလေးတစ်ကောင်လို့တောင်းမထင်ကြဘူးကွာဘာဖြစ်လို့လဲငါရဲ့ဒီမျက်နှာကြီးကြောင်တာဟမ်ဒါမှမဟုတ်တခြားခွေးနဲ့မတူဘဲနဲ့ငါကဒီလိုမျိုးအပန်းရောင်ခွေးကြီးဖြစ်နေလို့လားဟမ်ငါဒီလိုမျိုးရုပ်ဆိုးနေတဲ့ခွေးကြီးဖြစ်နေလို့လားဟမ်အဲ့ဒါကြောင့်မလို့ငါရဲ့သခင်နေကငါကိုဂီယူမဆိုင်ကြတာလားဟမ်ဘာလို့လဲကွာကွာဒီပါကွာဟဲ့ stupid dog ဟဲ့ဟာဒါဟိုဘိုးရရဲ့အတံပါလားကွာဟုတ်ကဲ့ကျွန်တော်လာပါဦးပြကျွန်တော်လာပါဦးဟဲ့တော့ stupid dog မင်းဘယ်ရောက်နေရလဲကွာကိုချက်ချင်းငါးစီကိုလာခဲ့စမ်းဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်လာပါဦးပြကျွန်တော်လာပါဦးပြရလာခဲ့စမ်းရမင်းငါခိုင်းတဲ့အလုပ်တွေပြီးသွားပြီလားတော်တဲ့ကိုကြောပြီးတစ်ပင်တွေခုတ်ခိုင်းထားတယ်ပင်ပလေတွေကိုကြောပြီးငါများခိုင်းထားတယ်အဲ့ဒါတွေမင်းလုပ်ပြီလားဟမ်အဲတကင်းလေးကျွန်တော်အခုလုပ်လိုက်ပါမယ်ဗျာအခုမှလုံးမလို့ဟလာမင်းရတော့ကွာဒီခွေးမသားတော့ငါဒီကောင်းတော့ကွာဟုတ်ပြီကွာအဲ့ဒါသူကခုချက်ချင်းမင်းရက်ဆောင်ကိုကြောပြီးငါတော့အရက်တပလင်းတော့ဝယ်ပေးစမ်းအော်ဟုတ်ကဲ့ပါတကင်းလေးကျွန်တော်အခုချက်ချင်းတော့ဝယ်ပေးပါမယ်အေးဟုတ်ပြီနောက်15မိနစ်အတွင်းငါစီကိုအရက်ပလင်းယူလာနိုင်လို့ရောယူလာနိုင်ပေါ့ကွာမယူလာနိုင်ဘူးဆိုရင်မင်းငါပါကောင်းလေးဆိုမင်းသိစရာမယ်နော်။ဟုတ်ကဲ့ပါသခင်လေး။ဟုတ်ကဲ့ကျွန်တော်ခုချက်ချင်းရဲဆောင်ကိုသွားပြီးအရက်ပလင်းသွားဝယ်ပေးလိုက်ပါမယ်။ရောပြီ။အော်ဒီပါကွာ။ဟာဟိုတယောက်ကခိုင်းလိုက်ဒီတယောက်ကခိုင်းလိုက်နေကွာ။ငါနေတော့အလုပ်တွေရောရှုပ်ပါပြီကွာ။မဟုတ်ကွာဒီလိုမျိုးခွေးလေးတကောင်ကိုအဲ့တလောက်ကြီးအလုပ်တွေခိုင်းနေရတယ်ကွာ။ဒီပါကွာသူများခွေးဆိုရင်သူတို့သခင်တွေကချစ်လုံးလို့သူတို့ခွေးအတွက်လုံးဝကိုလူတယောက်လို့ view site ကြတယ်ကွာ။ငါကျတော့အဲ့လိုမဟုတ်ပါဘူးကွာ။ငါကျတော့လုံးဝကိုလမ်းပေးခွေးဝဲသားတကောင်လို့ဆက်ဆံကြတာငါရဲ့သခင်နေရတော်တော်ရက်ဆက်တဲ့ဘိုးတော်နဲ့ဘွားတော်ပါလားကွာဒီဘိုးတော်နဲ့ဘွားတော်ပဲချိန်တေးမလဲမသိပါဘူးငါလည်းသူတို့တေးတဲ့အချိန်ကိုစောင့်နေရတာအဲ့ဒါမှပဲငါလွတ်လပ်တော့မှာကွာဟာအခုတော့သူတို့ခိုင်းတဲ့အလုပ်တွေသူတို့နှိမ့်ဆက်သမျှတန်ကိုတော့ခံရတော့မှာပဲဟေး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 ခေါ်ရက်ခေါ်ရက်ဟာနေအောင်ကွာတန်ငါဒီအတန်ကိုရင်းနေနေကြားမှုနေတယ်လို့ပါပဲကွာဘယ်သူပါလဲဟာအော်ကီပါလားကွာဟေးဟောတငယ်ချင်းအော်ကီငါ့အိမ်ကိုမင်းဘာလာလောက်တာလဲကွာအာဘာလာလောက်ရမလဲခေါ်ရရမင်းရောလာပြီးတော့ငါမင်းနဲ့ဂိမ်းတူတူဆော့ဖို့လာခဲ့တာပေါ့ကွာဘယ်လိုလဲကွာဂိမ်းဆော့ဖို့ ready ဖြစ်ပြီလားဟေးဟောခေါ်ရက်တငယ်ချင်းအော်ကီယာဂိမ်းဆော့ဖို့မပြောပါနဲ့ကွာဒီမှာကွာဖင်ရလို့ဖင်ကုန်းမဲ့အချိန်တော့မရှိပါဘူးကွာအာမင်းရလဲကွာဘာဖြစ်တာလဲကွာတငယ်ချင်းခေါ်ရက်ကဘာဖြစ်လို့လဲဘာဖြစ်ရမှာလဲကွာမင်းတည့်ရဲ့အတိုင်းမင်းငါရဲ့ဒီအိမ်ကဟိုဘိုးတော်နဲ့ဘွားတော်ငါ့ကိုအမြဲတမ်းအလုပ်တွေပဲခိုင်းနေရကွာငါ့ကိုအမြဲတမ်းနှိပ်စက်နေရကွာအခုတောင်မှသူတို့ခိုင်းတဲ့အလုပ်တွေကလုံးမလို့ကွာဟာအဲ့ဒါဆိုရင်ငါဘာလဲကွာမင်းရောလာပြီးတော့ငါဂိမ်းဆော့မလို့လေကွာတငယ်ချင်းအော်ကီယာငါမင်းကိုတော့အားနာပါတယ်ကွာဒါပေမဲ့လည်းငါရဲ့သခင်တွေကသူတို့ခိုင်းတဲ့အလုပ်တွေမလုပ်ဘူးဆိုရင်ငါ့ကိုထမင်းမကျွေးဘူးလို့ပြောနေရကွာနောက်ပြီးငါဒီအိမ်ဘွားကနေလဲကောင်းနေဆင်းရလိမ့်မယ်ကွာအဲ့ဒါကြောင့်မလို့ကွာ
ဒီနေ့တော့အေးအောင်မင်းငါခင်တော့မစောတော့ပါဘူးကွာမနေ့ပြန်ကြမှာပဲစောမယ်တော့ရအောင်ခီအော်အေးပါကွာမင်းအဖြစ်ကလည်းကွာငါမင်းကိုတနာလိုက်တာအေးအောင်ခေါ်ရရအေးဟုတ်တယ်အော်ခီကငါမင်းလို့တဖေးမှမဟုတ်တာကွာငါအမြဲတမ်းဒီဘိုးတော်နဲ့ဘွားတော်နှိမ့်ဆက်တော်အမြဲတမ်းခံနေရတာကွာငါလည်းဒီဝက်ကြီးပဲနေ့ကျမလည်းမသိပါဘူးကွာငယ်ကြီးဟာဒီနေ့တော့ငါဂိမ်းမစောတော့ပါဘူးနော်နောက်နေ့အားတဲ့အချိန်ကျမှငါမင်းကိုအလန့်အလန့်ပြီးတော့ဖုန်းဆက်လိုက်မယ်လေနော်အေးအောင်ခီအေးပါကွာငယ်ချင်းကလည်းဒီနေ့ငါအကြောင်းပိတ်လို့မင်းစီကိုလာခဲ့တာကွာဟုတ်ပါရဲ့ဟုတ်ပါရဲ့ငါနားလဲပါတယ်ကွာငယ်ချင်းကအဲ့ဒါဆိုရင်နောက်နေ့မှပဲငါတို့ส่งကြတာပေါ့ကွာအေးဟုတ်ပြီ okay မင်းငယ်ချင်းတွေကိုလည်းပြောလိုက်ပါအောင်ကွာငါတို့လွမ်းနေဆိုရဲကြဟိုဟိုကောင်တွန်းရဲ့ချယ်ရီသိရမလားအော်အေးဟုတ်တယ်ဟုတ်တယ်တွန်းရဲ့ချယ်ရီကတော့မင်းအကြောင်းမင်းနေရခေါ်ရရအော်အေးပါကွာငါအကြောင်းမင်းနေရဆိုလဲငါလည်းဒီလိုပါပဲလို့ငါလည်းဒီအိမ်မှာပဲငါရဲ့တခင်နေခိုင်းနေအတိုင်းလုံနေရလို့ငါလည်းအိမ်ထဲကနေအိမ်ပြန်မထွက်ဖြစ်ဘူးကွာတွန်းရဲ့ချယ်ရီကိုလည်းငါတို့လွမ်းနေအကြောင်းလေးပြောလိုက်ပါအောင်ကွာအေးဟုတ်ပြီဟုတ်ပြီပြောလိုက်မယ်ခေါ်ရရအဲ့ဒါဆိုငါတွားလိုက်အောင်မယ်ငါလည်းငါကောင်မလေးနဲ့ချင်းထားလို့ကွာအော်အေးပါကွာမင်းကစော်ရှိရနော်အေးငါမှစော်ရှိရကွာမင်းကလည်းကွာအမှန်တမ်းပြောရင်ဒီနေ့ငါကောင်မလေးနဲ့ချိန်တာလားကွာဒါပေမဲ့လည်းငါမင်းကိုချစ်လုံးလို့ကွာငါကောင်မလေးနဲ့ချိန်တာတော့အရင်မတော်ဘဲနဲ့မင်းစီကိုလာပြီးတော့အကိန်းစောဖို့အတွက်လာခဲ့တာကွာကြည့်ရပါဖြစ်ကွာအခုတော့နောက်ကျနေငါကောင်မလေးစီသွားရအောင်မယ်ကွာငါကောင်မလေးစိတ်ဆိုးနေလာပြီအေးပါကွာဟုတ်ပါပြီဘိုင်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 အော်ကီကြည့်လိုက်ပါအောင်ကွာငါတို့ရဲ့တငယ်ချင်းတွေများဘယ်လောက်ထိလွတ်လပ်လဲဆိုတော့ကြည့်လိုက်ပါအောင်ကွာငါကြတော့ကြည့်လိုက်ပါအောင်ငါရဲ့တခင်နေနေဆက်တာအများနဲ့ခံနေရတာကွာငါလည်းဒီဝက်ကြီးကိုမြင်မဲ့ကျွတ်ချင်လာပြီကွာဟိုမှာငါတငယ်ချင်းအော်ကီကိုကြည့်တာအောင်ဒီကောင်တွေပေါ်ကလုံးဝကိုတရိတ်ဆန်တာဖြစ်တာလုံးဝကိုလွတ်လွတ်လပ်လပ်ပဲကွာသူတို့သွားချင်တာတွေသွားလို့ရတယ်သူတို့စားချင်တဲ့ဟာတွေစားလို့ရတယ်အခုဆိုရင်ဒီကောင်သူ့ကောင်မလေးနဲ့ချိန်ထားလို့သူ့ကောင်မလေးနဲ့သွားပြီးတော့တွေ့နေပြီကွာဟာသူတို့ပေါ်ကြီးကလည်းတော်တော်ပြောစရာကောင်းတယ်နော်တရိတ်ဆန်ဆိုပေမဲ့လည်းတရိတ်ဆန်တကောင်နဲ့တကောင်မတူညီကြဘူးကွာအေးပါကွာဘာဖြစ်ကွာထားလိုက်ပါတော့ဟိုးဒီငါရဲ့အိမ်ကဘိုးတော်နဲ့ဘွားတော်မျက်မှန်သေးပါစေလို့ငါဆုတောင်းရမှာပဲသူတို့တည်မှာပဲငါလှုပ်ချင်တာကြီးလှုပ်လို့ရသွားမှာကွာကဲဤတော့အတတ်နိုင်ဆုံးတော့အခုတော့သူတို့ခိုင်းနေတဲ့အလုပ်တွေလုပ်ပေးရမှာပဲအဲ့တော့ဟိုဘိုးတော်ခိုင်းနေတဲ့တိုင်းမဲအရက်ဆန်ကိုသွားပြီးအရက်လေးသွားဝယ်ပေးလိုက်ပါဦးမယ်ကွာဟိုး Meanwhile ဟဲ့မင်းပြောဒီအိမ်လားဟုတ်ပါတယ်မာစတာဒီအိမ်မှာပဲဗျာအဲဒီအိမ်မှာအသက်ကြီးတဲ့အဖိုးကြီးအဖွားကြီးနေနေရောက်ပဲနေပါတယ်ဗျာဟုတ်ပြောပြီตาจังก้องเลยกัวมารู้ตะเหมียตายเลยยาลาลาลาโอเคลาลามารู้ดีชี้ป้องก่อนนี่ตั้วจะซะกัวนิวๆหูบักก็อฉีนี่ตะแช่จี้อ่ะแมะเลทส์โกเลทส์โกลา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 สกูเลทส์โกมารู้ตะเหมียเมเมตายจําเลยกัวนิวๆอปอกก็ไปมาแล้วขอตะมาตุ้ยดีป้องก่อนนี่วนจ้าซุลาเกซะเปียวซอยละปูเนี่ยพอไอ้ทั่วเกซะเอาไปมาแล้วกัวปูเนี่ยพอโอ้มาตุ้ยฮะวีวอทเฮียเรมะโลเนี่ยชี้อ่ะกองทุ่งซะตัวเรามาบ่มาไม่ชี้บ่าวเปียเนี่ยบ่ามาไม่ชี้อ่ะเลยกว่าอปูชอบเปียวมะเนี่ยไอ้บ่ากะเนี่ยเหรอไอ้ฟาติมามะกะเนี่ยเหรอโหลเปียวเนาะอ๋อดิฟาติมาเปียวลงไม่อยากย่อซ้องกว่าไอ้มาพิงยูปิดไล่ไปเอ๊ะตาจีนอย่าเซ็งๆเซ็งๆไม่ลงเนี่ยอ่ะบ่าดิเปียมีมีเนี่ยเลยกว่าชี้อ่ะกองทุ่งโหลเปียวเนี่ยเลยอ่ะเสียเนี่ยตัวเรามาตะเกบ่ามาไม่ชี้บ่าวเปียตะเกเปียวล่ะบ่าเปียเนี่ยอ่ะมีอปูชอบไม่เปียวเนี่ยกว่ามีชี้อ่ะตากองทุ่งซะมีไม่ชี้อู้ซะไม่ผิดหรอกอ๋อเสียเนี่ยตัวตะเกเปียวล่ะบ่าเปียตัวเรามาမိမပဲရှိတာပါဗျာတကယ်လို့ယူခြင်းနေဆိုတော့ကျွန်တော်မိမကြီးဒါယူသွားပါတော့ဗျာအဲရောင်ငါမိမမင်းဝမ်းမယူတော့မယူခြင်းမို့ကွာဟဲ့အော်အဲ့တော့ဆိုစရာဘာယူမှာလဲဟဲ့ဘာယူမှာလဲဆိုတော့ရောင်မင်းတို့အိမ်မှာရှိရတန်မိုးကြီးရန်တာပစ္စည်းတွေဒါမှမဟုတ်ပတ်စံနေငါ့ကိုပေးစမ်းကွာအော်ဆရာလေးကျွန်တော်တကယ်ပြောနေရပါဗျာကျွန်တော်ဒီမှာပတ်စံပြောပတ်စံမပြောနဲ့ကျွန်တော်မှာဒီမှာအရေးဝယ်ဖို့အရေးပိုးတော့မရှိပါဘူးဗျာစစရာမှာအရေးပိုးလေးရှိရင်ကျွန်တော်ပေးတော့ပါအောင်ဗျာဟောင်းမာဒီကောင်ကတော့ကွာငါဒီကောင်ကဓမြတိုက်နေပါလေဆိုမှဒီကောင်ကငါ့ကိုလာပြီးတော့အရေးပိုးလာတောင်းနေဟဲ့ကောင်မင်းကငါဓမြတိုက်နေရလို့ပြောင်ကြီးရဟမ်ဘာလဲတူတူရဲ့မိမတော့မောက်သွားပြီတို့အရောင်မင်းရဲ့မိမလို့မင်းအဲ့လိုမဖြစ်ချင်ဘူးဆိုငါ့ကိုခုချက်ချင်းမင်းမှရှိတဲ့ဟာအကုန်ပေးစမ်းလို့ဟာဆရာရဲ့ကျွန်တော်မှကျွန်တော်မိမရဲ့အောက်ကဥနှလုံးရဲ့ဟာလွဲပြီးတော့ကျွန်တော်ဘာမှမရှိပါဘူးဆရာလိုချင်တယ်ဆိုရင်ကျွန်တော်ရဲ့အောက်ကဥနှလုံးကိုတော့ဖြုတ်သွားပါတော့ဗျာကွာဒီကောင်တော်တော်ရိုင်းနေကောင်ပဲကွာအရောင်ငါမင်းရဲ့ဥကိုဘာလို့ရမှာလဲကွာအရောင်ဆရာအားလဲဆိုကျွန်တော်တို့ဘာလို့ရမှာလဲဘာလို့ရမှာလဲဆိုတော့မင်းရောက်ရေးဒီကောင်နေချင်မှဘာမှမရှိဘူးဆိုရင်လည်းလာငဆုံးကွာဒီကောင်နေလင်မယားနေရောက်စလုံးငါတို့ပြန်ပြီးဆွဲသွားကြအောင်ကွာကြော်ရယ်ကွာရော့ဆုံးကွာပြောင်းကြီးမှတ်ပါလားကွာကဲမှတ်ပါလား online ဒီကောင်နေကောင်စလုံးတော့မေ့သွားရင်အဲ့တော့ငါတို့သူတို့နေရောက်ကိုပြန်ပြီးဆွဲပြီးတော့ပတ်စံနဲ့အလဲလဲလောရမယ်ကွာရှစ်ရုံးစရာကောင်းလိုက်တော့ကွာပိုးဝတည်ကြည့်ပဲဟိုရေးမင်းပြောတဲ့အိမ်ရလဲကွာအပြင်ရတာအကြီးဖြစ်တာဒီမှာအိမ်ထဲကလည်းလုံးဝကိုအဆုတ်ကြီးပါလားကွာကြည့်လောက်အောင်ယွန်းစရာကြီးပဲကွာဘာမှလည်းမရှိပါလားနေရင်ငါတို့ဒီအိမ်ထဲကိုတစ်ချက်လောက်ရှာကြည့်စားစို့ကွာ what the hell ဆုတ်ပြတ်တက်နေရပဲကွာအော်အေးပါကွာဘာကြီးလဲကွာဘာပုံနေလဲမသိပါဘူးအော် shit TV တောင်မှအဆုတ်ကြီးကွာမင်းရလဲကွာအေးပါကွာငါတို့ကတော့ဒီအိမ်မှာပတ်စံနေအများကြီးရှိတော့မယ်ထင်ပြီးတော့
တမရလိုက်တိုက်တာကြီးလာပေါင်းကွာငါအိမ်မှာရှိတယ်ငါ့ရဲ့အိမ်နာတော်မှသူတို့အိမ်ဒီအိမ်ထက်တောင်ပို့ပြီးတော့ကြီးနေသေးတယ်ကွာအေးပါကွာစုပ်ပြတ်တက်နေရပဲကွာကဲဘာဖြစ်ကွာလားငါတို့ဒီအဖိုးကြီးနဲ့အဖွားကြီးကိုငါတို့ပြန်ပေးဆွဲသွားကြအောင်ကွာ A few moments later အာတော့အေးကွာညနေတောင်စောင်းနေပြီကွာအာတင်တော့ငါအိမ်ပြန်ရောက်လိုက်တဲ့ဟိုဘိုးတော့ပြောင်းကြီးရတော့ငါ့ကိုဆဲတော့မှာပဲကွာတော့ပါပြီဟေးတော့ပါပြီအမလေးလေးငါဒီအိမ်ရှိကိုခြေအောင်လေးချလိုက်တာနဲ့လေငါရဲ့ဒီမှာရင်းနေရဒုတ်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 နဲ့ရင်းနေတော်တော်ခုံးနေပြီကွာအမလေးလေးငါဒီအိမ်မှာနေရတာလေအကြောက်တရားနဲ့နေနေရတာကွာတကယ်ပြောတာပါကွာတကယ်ငါအဲ့ဘိုးတော်ကြီးနဲ့ဘွားတော်ကြီးတကယ်ကြောက်တယ်ကွာငါ့ကိုမြဲတဲ့နှိမ့်ဆက်ကြတာကွာဟိုးကဲဘာဖြစ်ကွာအခုတော့ရပလင်းဝယ်ပြီးသွားပြီဆိုတော့ဟိုဘိုးတော်ကြီးကိုတော့ပေးလိုက်ပါအောင်မယ်အဲဆရာကြီးဆရာဟမ် wait what ဘယ်ရောက်သွားလဲတကယ်မလေးတကယ်မလေးဘယ်ရောက်သွားလဲဟာယောဘယ်ရောက်သွားတာလဲကွာနေပေါင်းပုံမှန်ဆိုရင်ဟိုဘိုးတော်ဒီနားလေးမှာအရက်ထိုင်တောက်နေကြပါကွာအခုဘယ်ရောက်သွား Oh wait what တပါကြီးလဲကွာပုံမှန်လေးတော့ဒါတွေးလေလားဟမ်ဒါတွေးလေပဲဟောင်းမလေးတွေးတအိုင်ဒီမှာလည်းတွေးတအိုင်မလား Wait what ဘာဖြစ်တာလဲကွာပုံမှန်လေးရောငါအရက်ဝင်နေတော့မှဒီအိမ်မှာတခုအများဖြစ်ခဲ့ရလားဟမ်ဒီတွေးရဘယ်ကနေတွေးလဲအနေနဲ့တော့ငါတစ်ချက်အပြင်ဘက်ကိုသွားရှာကြည့်လိုက်ပါဦးမယ်ကင်မလေးကင်မလေးဘယ်ရောက်သွားလဲကွာဟယ်လိုဟယ်လိုရှိကြလားဗျအိမ်ထဲမှာလူရှိကြလားဘယ်ရောက်သွားလဲကွာနေဦးတကင်မလေးရောဟိုဘိုးတော်ပြောင်းရောဘယ်ပြောက်သွားလဲဟိုဖတီးမဝမ်းမရောပြောင်းရောဘယ်ပြောက်သွားလဲနေဦးဒီဘက်မှာကိုတော်ထဲမှာရောရှိလားမကိုတော်ထဲမှာလည်းမရှိဘူးပြန်ဦးဘယ်ရောက်သွားကြလဲကွာဒီချင်းသူတို့အပြင်ဘက်ထွက်သွားတော့မဖြစ်နိုင်ဘူးကွာဘာဖြစ်လို့လဲဆိုတော့ညကလည်းမိုးချုံနေပြီကွာ Wait what တကူရတကူရအေးမုံမလေးရောခုနကတွေးခဲ့တဲ့တွေးအိုင်နေကအဲ့ဒါဟိုဖတီးမဝမ်းမနဲ့ဟိုဦးပြောင်ကြီးကတွေးအိုင်နေလားမသိဘူးနော်ဟုတ်တော့တယ်ကွာဟာကျွန်တော်ကအရက်သွားဝယ်နေတော့ကတကူဖြစ်ခဲ့တာဖြစ်လို့တယ်ကွာပြောရနေနေနေပို့ပြီးတော့တေချသွားအောင်လို့ငါဒီအိမ်နီးနားချင်းတွေကိုတစ်ချက်တော့သွားမေးကြည့်လိုက်ပါဦးမယ်ဒီဘက်မှာဘယ်သူများရှိမလဲမသိဘူးအိမ်နီးနားချင်းတွေမေးကြည့်လိုက်အောင်အော်မဟိုဘွားတော်တော့ရှိရဲ့ဒီဘွားတော်တစ်ချက်မေးကြည့်လိုက်ပါဦးမယ်အနီလေးလုံးကြီးဟေးပါလဲဟဲ့အနီလေးလုံးကြီးဟိုကလေကျွန်တော်ခုနကရက်ဆိုင်မှာရက်ဝယ်နေတော့မှကျွန်တော်တို့အိမ်မှာဘာဖြစ်သွားလဲဗျကျွန်တော်အခုဖတီးမဝမ်းမရဲ့ဥပြောင်ကြီးရဲ့မတွေ့မှုဗျာနင်တို့ရဲ့တခင်နေလားအေးငါခုနကတော့ငါဒီမှာကော်ဖီတိုင်တောက်နေနေအဲ့အိမ်ဘက်ကအတန်အကျည်အတန်နေကြားလိုက်တယ်ဘာဖြစ်တာလဲတော့မသိဘူးဟာလာအတန်အကျည်အတန်နေကြားတယ်ဆိုတော့မုံမလို့ရောဟိုဖတီးမဝမ်းမရဲ့ဥပြောင်ကြီးရဲ့အဲငါမရှိတော့သူတို့အိမ်ထဲမှာပွဲချမ်းနေကြတာမသိဘူးအေးအဲ့လိုတော့မဖြစ်လာဘူးဟဲ့သူတို့နှစ်ယောက်အတန်နေမဟုတ်ဘူးနောက်ထပ်ယောက်ျားအနှစ်ယောက်ရဲ့အတန်မှာကြားလိုက်တယ်ဟဲ့အဲငါ့အချင်းတော့နင်တို့ရဲ့အိမ်ထဲကိုဟိုတခိုးကြီးဓမြကြီးများလာပြီးတော့နင်တို့ရဲ့အဲ့တကင်မာလေးတို့ပြန်ပေးဆွဲတော့ဓမြတိုက်သွားလားမသိဘူးနော်ဟာဟုတ်လို့လားဗျဓမြတိုက်သွားတာဟာလားပြင်နိုင်ပါမလားဗျာအေးအဲ့ဒါတော့မသိဘူးငါကြားလိုက်တာတော့အဲ့လိုဓမြတိုက်တဲ့ပုံစံပဲအတန်နေအကျဲကြီးနဲ့အော်တန်နေကြားလိုက်တယ်ဟဲ့ဟာအဲ့ဒါဆိုရင်ခမည်းပြောတာမှန်မှန်တော့တယ်ဗျအန်ဒီယာဟာအဲ့ဒါကြောင့်မလို့ကျွန်တော်အိမ်ထဲမှာသွေးအိုင်နေတွေ့ပါတယ်လို့ဟာမုံမလို့ရောဟုတ်တယ်ဟုတ်တယ်ဓမြတွေကျွန်တော်ရဲ့တခင်တွေကိုပြန်ပေးဆွဲတာဖြစ်တော့တယ်ဗျဟာအဲ့ဒါဆိုအဲ့ဓမြတွေကဘယ်ကိုပြန်ပေးဆွဲသွားလဲဆိုတော့အန်ဒီတွေ့လိုက်လားဗျအေးအဲ့ဒါတော့ငါလည်းတေချာမတွေ့လိုက်ဘူးပဲငါအတန်ပဲကြားလိုက်တာအော်ဟုတ်ကဲ့ပါဘာဖြစ်အန်ဒီကျေးဇူးတင်ပါတယ်ဗျဟာရှစ်သွားပြီဟာအဲ့ဒါဆိုရင်ငါတခင်တွေကိုဓမြတွေပြန်ပေးဆွဲသွားတာပေါ့ရှစ်သွားပါ යි ကွာတခုလုံးမှဖြစ်မယ်ကွာနင်းနင်းဓမြတွေဘယ်ကိုပြန်ပေးဆွဲသွားလဲအော်ဘယ်လိုလုပ်ကြမလဲကွာ shit ငါဒီမျိုးကြီးတဲ့မှာငါရဲ့တခင်တွေကိုဘယ်လိုပြန်တွေ့အောင်လိုက်ရှာမှာလဲကွာ shit သွားပါ යි ကွာအဲ့ဒါကြောင့်မလို့ငါဒီထဲမှာသူ့အိုင်နေတွေ့ရတယ်လို့ဟောလက်စတတော်ဒီကောင်လေးငါရဲ့တခင်တွေကိုဒီမှာတခုလုံးပြီးတော့ပြန်ပေးဆွဲတော့ဖြစ်တော့ကြကွာဘယ်ကဓမြတွေလည်းမသိပါဘူးကွာကဲဘာဖြစ်ဖြစ်ကွာငါကလည်းအဲသူတို့ရဲ့ခွေးလေးတကောင်ဆိုတော့ငါအတက်နိုင်ဆုံးတော့ငါအသက်ရှင်နေတွေ့သူတို့အတက်တစ္ဆာရှိတဲ့ခွေးလေးတကောင်ဖြစ်အောင်တော့ကြိုးစားရမှာပဲသူတို့ငါ့ကိုဘယ်လောက်ထိနှိမ့်ဆက်နေပါစေဘယ်လောက်ထိမုန်းနေပါစေတိရိစ္ဆာန်တကောင်ရဲ့တစ္ဆာရှိမှုကိုတော့ငါဖော်ပြရမှာပဲကွာအဲ့တော့ကွာဒီနေ့တော့ငါပြန်ပေးဆွဲခံထားရတယ်ငါရဲ့တခင်တွေကိုမတွေ့တွေ့အောင်ရှာမှဖြစ်မယ်ကွာโอเคဘာဖြစ်ကွာခေါ်ဝဲလို့ခေါ်တဲ့အပန်းရောင်ခွေးလေးတကောင်ရဲ့စွန်းသားခန်းလေးကိုစားလိုက်ကြစို့ကွာကဲအဲ့တော့ငါတနိုင်တလောဒီနားလေးမှာတစ်ချက်လိုက်ရှာကြည့်မယ်ဘသူအမြငါရဲ့တခင်လေးကိုပြန်ပြီးဆွဲသွားလဲဆိုတော့လိုက်ပြီးတော့စုံစမ်းကြည့်ရမယ်ကွာနေရောကွာငါချင်တော့ပြန်ပြီးဆွဲသွားတဲ့လူတွေကဒီရက်ကွက်မှာတော့မဟုတ်လောက်ဘူးထင်ပါရဲ့ကွာဟုတ်တယ်မလားဘာလို့လဲဆိုတော့ဒီရက်ကွက်မှာပြန်ပြီးဆွဲသွားရင်တော့ငါဘသူတွေပဲဝါလဲဆိုတော့တိလောက်မှာဒါပေမဲ့မဟုတ်ရင်မဟုတ်လောက်ပါဘူးကွာဒီရက်ကွက်ကတော့မဟုတ်ငါချင်တော့
တနည်းရရကိုပြန်ပြီးဆွဲသွားဖြစ်လာတယ်။အော်အေးပါကွာ shit ငါ့ကိုကားနဲ့တိုက်သွားတယ်မေးဘီကွာခမရဒီမှာခွေးတကောင်လုံးလမ်းပေါ်မှာဖြတ်ပြေးနေမမြင်ဘူးလားဗျာအေးပါကွာအဲ့တော့ငါကျွန်တော်ငါတို့ရဲ့ရက်ကွက်ကလူတွေကတော့ငါတို့ရဲ့ဒီသခင်တွေကိုပြန်ပြီးဆွဲသွားတော့မဖြစ်နိုင်ဘူးကွာအဲ့တော့နောက်ထပ်အဲတခြားတနည်းအားကသမားတွေကပဲပြန်ပြီးဆွဲသွားဖြစ်လာစေအဲ့တော့တခြားနေရာကြီးလိုက်ရှာကြည့်ကြစို့ကွာ1 hour later မောရတကွာဟာမျိုးရဲတောင်ရောက်သွားပြီပဲကုတတိငါရဲ့သခင်တွေကိုမတွေ့သေးပါလားကွာဟာပြန်ပြီးဆွဲသမားတွေကလည်းဘယ်ကိုပြန်ပြီးဆွဲသွားလဲမသိပါဘူးနင်တို့ငါဒီရှိရလူတယောက်ကိုမေးကြည့်လိုက်ပါဦးမယ်ပြောအေးအေးကိုကြီးကိုကြီးခမရအဲဒီနားလေးမှာဟာဘာခွေးလဲကွာခွေးကပန်းရောင်ကြီးနဲ့ယွန်းစရာကြီးဟာငါ့ကိုယွန်းစရာကြီးလို့ပြောဆိုတာဘာဖြစ်လို့လဲကွာအေးပါကွာလူတွေကဘယ်လိုလဲကွာနေဟိုရှိကဖုန်းပြောနေရကိုကြီးကိုတစ်ချက်မေးကြည့်လောက်ကိုကြီးကိုကြီးဟာဒီမှာငါဆောင်နေပြောနေတယ်ကွာအေးပါကွာကိုကြီးခဏနေပါဦးဗျာကိုကြီးကိုကြီးကျွန်တော်မေးခွန်းလေးမေးပြရစေအောင်ဟေးငါဒီမှာငါကောင်မလေးနဲ့စကားပြောနေရလို့မေးဘာဖြစ်နေရလဲအေးပါကွာအေးပါဒီရလဲဘာရဘာဖြစ်ကြလဲကွာอ่าเว้ยว่าจะเอาโหชิมาเฮลิคอปเตอร์อีบาล่ะตะคู่เมียผิดหรอล่ะอ๋องาดีမျိုးแล้วโหลามีอ่ะมาอยู่จริงเลยกว่าอีบากว่าตะคู่งาจริงเนาะดีမျိုးแล้วมายาซวยหมู่ดิผิดเนี่ยจริงเลยโหชิโอ้ my god ตบาติงาโหเมียก้าเนี่ยไต่ตบไม่รู้ล่ะไม่ติโหยตบาติနေကွာအဲ့ဒါဆိုရင်ကဩလူတွေကိုမေးမလို့ပါစုံးနေလူတွေကလည်းထွက်ပြေးကုန်ကြပြီလောက်ကြပါအောင်တခုလုံးမှဖြစ်မယ်ကွာဟာဒါမှမဟုတ်ငါ yes scan ကိုတစ်ချက်လောက်လှမ်းပြီးတော့တွားမေးကြည့်ရမယ်ဟုတ်ပြောပင်ငါအကျင်ရတော်ကြီးကွာ yes scan ကိုမေးလိုက်ရင်တော့ငါရဲ့တခင်တွေကိုဘယ်သူပြန်ပေးဆွဲသွားလဲဆိုတာချက်ချင်းသိလောက်မှာပါကွာ shit oh my god ရှေ့မှာဘာဖြစ်နေလဲမသိပါဘူး wait what ရှေ့ကဘာဖြစ်နေကြလဲကွာအာအဲ့ဒါလူဆိုးတွေလားဓမြတွေလားဟာမုံမလို့အဲ့ဓမြတွေလားမသိဘူးဟုတ်တော့တယ်ကွာငါရဲ့သခင်တွေကိုပြန်ပြီးဆွဲတော့အဲ့တမရတွေဖြစ်ရင်ဖြစ်လောက်တယ်ကွာနင်တို့ငါရေရဲတွေကိုကုနီမဖြစ်မယ်နင်တို့ငါခံရဲတွေစီကနေခံတလက်တော့ကောက်လိုက်မယ် shit တမရတွေတောင်းချက်နေရပဲကွာမျိုးထဲမှာပေးစမ်းငါ့ကိုခံပေးစမ်း alright ခံတော့ရလာခဲ့ပြီလာခဲ့စမ်းဟိုယောတေးလိုက်ကြတော့ကွာအဲမင်းတို့လာရင်ငါရဲ့သခင်တွေကိုပြန်ပြီးဆွဲတော့မင်းတို့ကောင်နေလိုက်ရမပြင်းနဲ့အော်ဒီကောင်မဟုတ်ဘူးပြန်မလဲကွာပြောစမ်းငါ့ကိုမန်တိုင်းပြောစမ်း oh shit ယောတေးလိုက်ကြတော့ကွာယောโยอ่ะมาตีจังกว่าโยกว่าโยอ่ะมาตีได้ตกตีได้ตกกว่ามานะครับซะโยอ่ะมาตีจังกว่ามาโยกว่าไปมาแล้วกว่าพี่น้องก่อนนี่เปลี่ยนไปซ้อตัวง่าเยตะคินนี่ไปมาแล้วกว่าเอ้าอย่างนี้พี่น้องก่อนนี่มีเนี่ยดิโยตีจ้าတော့กว่าไม่รู้จะพี่น้องก่อนนี่อติตัดไปมาเนาะโยกว่าตีได้จ้าတော့ล่ะซะโอ้ยโยอ่ะมาตีจังกว่าโยอ่ะมาตีได้ตกกว่าฮะเดี๋ยวไม่เอาเมียเนี่ยเปียวซะยังเป็นมาแล้วกว่าง่าเยตะคินนี่ก็เป็นมาเปลี่ยนไม่ซ้วยตาเลยลูกกว่าต้อไหวกว่าดิกองนี่ก็อติตัดมิไล่บีกว่าอติไม่ตัดเบ้เนี่ยอศีท้าบีดิกองนี่ก็เมียไล่อ่ะมาอะคู่รอกว่าต้อไหวอ่าไม่รู้แล้วมาเลยกว่าชิตดิปုံต้ายน่ะส่วนเนาะดิตะตั่งง่าตะคินนี่ก็ช่วยมาม้งแล้วจ้ะโอ๋กว่านี่ว่ากว่าชิตอ่าง่าบัวเลยตลอดอภิซู้ไล่ตาเนาะง่าก็ดิหลอกไนสับพี่รอดิหลอกม้งตีนี่แหละง่าเยตะคินนี่ก็ง่าก็อัตตส่นพี่รอไล่พี่รอไล่ชาไปนี่เลยสรอกง่าเยสิทธิ์แตกก็เลยตลอดเลิกโออ้อเสียก้าวมาไปเลยกว่าโหยแกบ้าผิดกว่าเอ้อง่าเยตะคินนี่ก็တော့ไม่ตื้อเตียงชามาเว้ยออไรเอ้อแทบพี่รอไล่ชาจ้ะสรอกว่า meanwhileရှင် BBC ညကနေပြန်လဲကြိုစလိုက်ပါရရှင်ဒီကနေ့မနေ့ရှင်းနိုင်ခဲ့တဲ့တမတော်လောစန်းတော်မျိုးကြီးထဲမှာကျော်ကြီးတို့အဖွဲ့နဲ့ရင်းများအဖွဲ့တိုက်ခိုက်နေတဲ့အချိန်အတွင်းမှာခေါဝက်လို့ခေါ်တဲ့အပန်းရောင်ခွေးလေးဟာကျော်ကြီးတို့အဖွဲ့ကိုတိုက်ခိုက်ပြီးတော့ရင်းများကိုကူညီပေးသွားတယ်လို့ကျမတို့ကြားသိရပါတယ်ရှင်ရင်းများအနေနဲ့လည်းထိုခေါဝက်လို့ခေါ်တဲ့အပန်းရောင်ခွေးလေးကိုလိုက်လံရှာပွေစုံစမ်းနေပါတယ်အကယ်၍ထိုအပန်းရောင်ခွေးလေးကိုရှာပွေတွေ့ရှိနိုင်ပါကကျမတို့မြို့ရဲ့တမန်ကြီးကဒေါ်လာ1 million စုချင်းမြင့်သွားမယ်လို့လည်းသိရှိရပါတယ်ရှင်ဟုတ်ကဲ့ပါဒီနေ့တင်းလေးကတော့ဒီလောက်ပါရရှင်အားလုံးပဲရှင်လန်းကြမ်းမိကြပါစေရှင်ကျမနာမည်ကတော့ဆဆလူးစိန်ပါရှင်ဟုတ်ကဲ့ပါရှင်မြောင်ကြီးတွန့်အန်ဂျယ်ရီမင်းဒီတင်းကိုကြားမိလိုက်လားကွာအမ်တင်းဒီတင်းကိုတွေ့လိုက်လားအိုးကျွန်တော်ခုတွေ့လိုက်တယ်ဗျာအေးကွာဒီတင်းထဲမှာခေါ်ဝဲလို့ခေါ်တဲ့အပန်းရောင်ခွေးလေးကကျော်ကြီးတို့အဖွဲ့ကိုခန်းနေနဲ့ပြစ်ပြော်ရဲတွေကိုကာကွယ်ပေးသွားတာလေအဲ့ခေါ်ဝဲလို့ခေါ်တဲ့အပန်းရောင်ခွေးလေးအဲ့ဒါကျွန်တော်ရဲ့တငယ်ချင်းဗျာအမ်ဘလို့မင်းရဲ့တငယ်ချင်းဟာလားမင်းနဲ့အဲ့ခွေးလေးကဘလို့လဲတည်သွားလဲအော်တည်တာပေါ့ဗျာအဲ့ဒါကကျွန်တော်ကတ်တုန်းနဲ့ဝော်ရဲကာရီတာတကောင်ပဲဗျာသူကကျွန်တော်တငယ်ချင်းအော်ကီးရဲ့တငယ်ချင်းဗျာတော်မယ်ဆိုရင် तू ကလည်းကျွန်တော်တငယ်ချင်းပါပဲဗျာ။အော်ဟာလာ။အော်နင်ကအဲ့ခေါ်ဝဲလို့ခေါ်ရဲအဲ့ခွေးလေးကငါတီးတယ်လို့ပဲကွာ။ငါအော်ငါတီးသွားပြီတီးသွားပြီ။
ဟာအဲ့ဒါဟိုငါငယ်တော့ကြီးခဲ့ဘူးလေကွာဗာနီကလိုရီယာအဲ့ channel ရလားမသိဘူးငါကြီးခဲ့ဘူးလေအဲ့ခွေးလေးကဗာဟိုတဲကန်နာရဲမှာဟိုအဖိုးကြီးအဖွားကြီးနဲ့နေတဲ့အပန်းရောင်ခွေးလေးမလားဟုတ်တယ်မလားအေးဟုတ်တယ်ဟုတ်တယ် bro အလွန်ပြောရမှန်တယ်ဗျာဟုတ်တယ်အဲ့ဒါပဲဗျာဟောအဲ့ဒါကြောင့်မလို့ငါအဲ့ခွေးလေးခေါ်ဝက်ကိုတိနေပါတယ်လို့ကြည်ဘူးတာဘောကငါငယ်တော့ဆိုရင်ခေါ်ဝက်လို့ခေါ်တဲ့ခွေးလေးစီးပြီးလဲကြည်ဘူးတယ်အဲ၃ angel စီးလဲကြည်ဘူးတယ်ငါ orgy and the cockroach စီးပြီးလဲကြည်ဘူးငါကတ်တွန်းစီးရီးထဲမှာဒီတုံးကတော့ငါရဲ့အကြိုက်ဆုံးကတ်တွန်းစီးရီးပဲကွာ။အော်အဲ့ဒါကြောင့်ကိုကွာ။အဲ့ဒါဆိုရင်ရောဒီတတင်းထဲမှာတော့သူ့ကိုအလိုက်ရှာနိုင်တဲ့လူကိုတမရာကြီးကဒေါ်လာ1 million စုချင်းမြင့်မယ်လို့ပြောတယ်ကွာ။အဲ့တော့လာငါတို့မင်းတငယ်ချင်းကိုလိုက်ရှာကြစို့ကွာ။ဟုတ်ဟုတ်ကဲ့ပါဘရိုအလွေ။ဒါနဲ့နေပါအောင်ကွာ။မင်းတငယ်ချင်းကဘလို့ဖြစ်ပြီးရောငါတို့ရဲ့မျိုးရဲကိုရောက်နေရလဲ။ဒီပါကွာနင်းနေတော့စဉ်းစားစရာပဲနော်။ဟုတ်ပြီကွာဘာဖြစ်ကွာလာလာလာ။အဲ့တော့ call wise လို့ခေါ်တဲ့အပန်းရောင်ခွေးလေးကိုလိုက်ရှာကြစို့။ကဲလို့ဒါငါတို့သူ့ကိုတွေးလို့ရတော့ငါတို့ဒေါ်လာ1 million ရမှာကွာ။ဟာကဲရော်လား။ငါတို့ call wise လို့ခေါ်တဲ့အပန်းရောင်ခွေးလေးကိုအမြန်ဆုံးလိုက်ရှာကြစို့ကွာ။ Let's go. 1 hour later. ဟာဘာလို့လို့နဲ့မနဲ့တောင်ရောက်ဆိုရီကွာ။အခုတက်တည်မင်းတို့ပြောတဲ့အပန်းရောင်ခွေးလေးကိုငါအခုတက်တည်ရှာလို့ကိုမတွေ့သေးပါဘူးကွာ။နေပါအောင်ကွာ။တရင်ထဲမှာတော့သူဟိုကြော်ကြီးတို့အဖွင့်နဲ့ချခဲ့တဲ့နေရာကဒီနေရာနားလေးပါနော်။အဲ့တော့ဒီနားတစ်ဝိုက်ကိုငါတို့လိုက်ရှာကြည့်ကြစို့ကွာ။ဟာဟေးဟိုမဟိုမတွေ့ပြီ။အဲ့ဒါမလားခေါ်ဝဲလို့ခေါ်တဲ့အပန်းရောင်ခွေးလေးဆိုဟုတ်တယ်မလားဟုတ်တယ်ဘရိုအလွေအဲ့ဒါကျွန်တော်တို့ရဲ့တငယ်ချင်းဗျာဟာဒီခွေးလေးဒီမှာဘာလုပ်နေရလဲဟဲ့ကောင်ဟဲ့ခေါ်ဝဲမင်းဒီမှာဘာလုပ်နေရလဲကွာအဲကျွန်တော်အရင်ပိုက်စာနေလို့ပါဗျာကျွန်တော်ဒီမှာဒီအမိုက်ပုံးလေးကနေကျွန်တော်အတူအစားစာလေးလိုက်ရှာနေတာပါဗျာဟောဒီကောင်လေးကြည်ရတာတော်တော်လေးကိုပိုက်စာနေတဲ့ပုံပဲကွာဟမ်ဒါနဲ့မင်းရောမင်းရဲ့သခင်နေရောမင်းရဲ့သခင်နေကမင်းကိုအစာမချွေးဘူးလားဟမ်ကျွန်တော်သခင်နေလားကျွန်တော်ရဲ့သခင်နေကိုဓမြတွေကပြန်ပေးဆွဲတော်ပြီဗျာဟာဘလို့မင်းရဲ့သခင်နေကိုဓမြတွေကပြန်ပေးဆွဲတော်တယ်ဟာလားဟာဘလို့ဖြစ်ရလဲကွာဟုတ်ပါတယ်ဗျာအဲ့ဒါကြောင့်မလို့ကျွန်တော်အခုဒီမျိုးထဲမှာကျွန်တော်ရဲ့သခင်တွေကိုလိုက်ရှာနေနေပဲကျွန်တော်အခုအစာငတ်ပြီးတော့ဒီမှာအမိုက်ပုံးလေးကနေကျွန်တော်အတွက်အစာစားဖို့အတွက်အစားအစာလေးလိုက်ရှာနေရပေါ့ဗျာ။ဟောကြီးပါကွာမင်းရဲ့ဖြစ်ကလည်းရောက်ရေးကြည့်လိုက်ပါအောင်ကွာ။အဲ့ရမင်းတငယ်ချင်းကဟိုမှာအစာငတ်နေတယ်တဲ့။သူဘိုက်အရန်ပိုက်စာနေရယ်။နောက်ပြီးသူ့ရဲ့သခင်ကိုရောဟိုဓမြတွေကပြန်ပြီးဆွဲသွားရတယ်။ဟဲ့ရောက်တွင်းရဲ့ကျော်ရီက။ဟာကြီးကခေါ်ရတယ်ဟေ့မင်းဘလို့ဖြစ်ရလဲကွာ။တကယ်ပဲမင်းရဲ့သခင်နေကိုဓမြတွေကပြန်ပြီးဆွဲသွားလားဟာလား။အားရတွင်းရဲ့ကျော်ရီ။ဟာမင်းတို့နဲ့တွေ့ရဝမ်းသာပါတယ်ကွာမင်းတို့ရဲ့ဘဝကြီးကလည်းတကယ်ပြောစရာကောင်းတယ်နော်မင်းတို့မှာမင်းတို့အရန်ခူးဆိုင်တယ်မင်းတို့ရဲ့တခင်ရှိရငါမှာတော့ကွာငါကိုအမြဲတမ်းနှိပ်စက်ပြီးတော့ငါ့ကိုအမြဲတမ်းမုန်းတည်နေရငါရဲ့တခင်တွေကိုငါကအခုလောအစာငတ်ခံပြီးတော့ငါရဲ့အသက်ကိုစွန့်ပြီးတော့ငါကလိုက်ရှာပေးနေရကွာငါရဲ့ဝေကြွေးကြီးကလည်းတော်တော်ကြီးပါပြီကွာအာခေါ်ရမင်းအဲ့လိုတော့မပြောပါနဲ့ကွာဘာဖြစ်ပြီကွာစိတ်မပူပါနဲ့ကွာငါတို့မင်းအခုပိုင်းဆိုင်နေပြီဆိုရင်မင်းကမိုးဝဲကျွေးမယ်မိုးဝဲကျွေးပြီးတော့ရင်တော့မင်းရဲ့တခင်တွေကိုပြန်ပြီးဆွဲသွားရဲ့ဓမြတွေကိုငါတို့တူတူပူပေါင်းပြီးတော့လိုက်ချင်ကြစို့ကွာဟုတ်ပြီလားခေါ်ဝဲဘာဖြစ်ပါကွာကျေးဇူးတင်ပါတယ်ကွာအောင်စမကွာတငယ်ချင်းကစိတ်မပူပါနဲ့ကွာငွားငွားဘာဖြစ်ဖြစ်တငယ်ချင်းမင်းနာမှာငါရှိတယ်ကွာအဲအခုချက်ချင်းငါတို့ပြန်ပြီးဆွဲခံနိုင်ရတယ်မင်းရဲ့တခင်ကိုငါတို့ပြန်တွေ့အောင်ရှာပေးပါမယ်ဟုတ်ပြီလားအေးပါကွာကဲကဲဘရိုအလွေဘရိုအလွေအဲကျွန်တော်တို့အခုအဲပြန်ပြီးဆွဲခံထားရဲကျွန်တော်ရဲ့တငယ်ချင်းခေါ်ဝဲတခင်ကိုလိုက်ရှာပေးကြစို့ဗျာအဲ့နဲ့နေပါအောင်ကွာဓမြတွေကမင်းရဲ့တခင်ကိုဘယ်ဘေးကိုပြန်ပြီးဆွဲထားလဲသိလားအဲ့တော့ကျွန်တော်လည်းမသိဘူးဗျကျွန်တော်အရင်ဆိုင်မှာအရင်ဝင်နေတော့အိမ်ပြန်တဲ့ချိန်မှာကျွန်တော်ရဲ့အိမ်မှာကျွန်တော်ရဲ့တခင်တွေကိုပြန်မေးဆွဲသမားပြန်မေးဆွဲသွားတာကိုကျွန်တော်မမြင်နိုင်ဘူးဗျအဲကျွန်တော်တွေးရရင်ပဲမြင်လိုက်တယ်ဟောကြီးပါကွာအဲ့ဒါဆိုရင်ငါတို့ကဘယ်ဘင်းနီယာကိုလိုက်ရှာမှာလဲကွာဘာဖြစ်လို့လဲဆိုတော့ဒီမှာကွာဒီလော်စန်တို့မျိုးကြီးကလည်းမင်းတည့်ရဲ့အတိုင်းပဲကွာအကြီးပဲအဲ့တော့ဒီလောက်ကြီးမားတဲ့လော်စန်တို့မျိုးကြီးထဲမှာမင်းရဲ့တခင်ကိုရှာဖို့ဆိုတာဟိုပြောရမယ်ဆိုရင်တော်တော်လေးကိုအချိန်ပေးရမှာကွာဟုတ်ပြီကွာငါအချိန်ရကြွားရင်အဲဓမြတွေကမင်းရဲ့တခင်ကိုပြန်ပေးဆွဲတော်ရဲဆိုတော့အားကျွန်တော်ဓမြတွေကတော့ဒီမျိုးထဲမှာတော့ရှိမနေလောက်ဘူးကွာသူတို့ပြန်ပေးဆွဲတော်မယ်ဆိုရင်သူတို့ကလူမရှိတဲ့နေရာတွေမှာပြန်ပေးဆွဲတော်တာဖြစ်လောက်ကျဲရောဥပမာကွာဟိုလေရင်ဝင်းပြတ်တဲ့တို့ဒါမှမဟုတ်အရန်တိတ်ဆိတ်တဲ့ပန်းချံတဲ့တို့ဒါမှမဟုတ်အဲလူတွေမလာတဲ့ကမ်းခြေနေရာနားလေးမှာပြန်ပြီးဆွဲနိုင်တယ်ကွာအဲ့တော့ကွာငါတို့အဲ့နေရာကိုတစ်ချက်သွားပြီးရှာကြည့်ကြစို့ကွာဟုတ်ပြီလားအဟုတ်ကဲ့ပါဘရိုအလွင်ကျေးဇူးတင်ပါတယ်ဗျာရပါတယ်ကွာကျေးဇူးတင်စရာမလိုပါဘူးကွာမင်းကတွန်းရဲ့ဂျယ်ရီရဲ့တငယ်ချင်းမလို့ငါမင်းကိုခုညီပေးတာပါကွာအေးစေးပါကွာကဲကဲကြီးတော့လာကွာငါတို့အခုပထမဆုံးအနေနဲ့
အဲလူတွေတိတ်ပြီးတော့မသွားတဲ့အကန်းကျင်သားလေးကိုတခြားလောက်သွားရှာကြည့်ကြစို့ကွာနောက်ပြီးကြမှာငါတို့အဲပန်းချန်တို့တခြားလီရင်ကွင်းတို့အဲအဲ့နေရာကြီးပြန်ပြီးတော့သွားရှာကြည့်ကြမယ်ဟုတ်ပြီလားဟုတ်ကဲ့ပါဘရိုအလုံးဟလာငါတို့ဒီကန်းကျင်သားလေးကိုတခြားလောက်လိုက်ရှာကြည့်ကြစို့ကွာအဲသမ ्या တွေကလူသူမရှိတဲ့နေရာတွေမှာသူတို့ကအဲ့လိုမျိုးကျင်လည်ကြက်စားကြတယ်ကွာဟဲ့ wait what ဟိုရှင်မတွေ့ကွာအဲ့ဒါကြီးလားမသိဘူးနော်ဟုတ်ကဲ့လာကြည့်တယ်ကွာဟိုမှာဟိုမှာဟိုသူရှင်မသမ ्या နှစ်ကောင်တော့တွေ့ကွာအဲ့ကောင်တွေလားမသိဘူးအဲ့ဘယ်ကလဲကျွန်တော်လည်းတေချာမသိလိုက်ဘူးဗျာကျွန်တော်အဲ့ဘယ်သမ ्या တွေကတိုက်သွားလဲဆိုတာကျွန်တော်တေချာမသိလိုက်ဘူးဟောကြီးပါကွာဘာဖြစ်ကွာလာလာငါအဲ့ကောင်တွေနှစ်ကောင်တွေတိတ်ပြောမသိငါဘူးကွာငါထင်တော့မင်းရဲ့တခင်တွေကိုပြန်ပေးဆွဲတော့အဲ့ရှီကနှစ်ကောင်ပဲဖြစ်လာဆိုလာလာမြင်မလာခဲ့ဟုတ်တယ်ကွာအဲ့နှစ်ကောင်ပဲဖြစ်လာတယ်ဘာလို့လဲဆိုငါအေးဟိုအိမ်ဟိုသမ ्या တိုက်တော့လည်းဒီနှစ်ကောင်ပဲကွာညိုဒီကနေတစ်ချက်ကြည့်ကြဆိုဟာဟာဟာရောဤမကြင်ငါတို့1 million ရတော့မှာကွာငါတို့ဒီအဖိုးကြီးနဲ့အဖွားကြီးနဲ့ဟိုငါတို့1 million နဲ့ပြန်ပြီးတော့အလဲလဲလုံးလို့ရပြီကွာဟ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 ုတ်တယ်ကွာမင်းကြားလိုက်လားဟုတ်ကြားလိုက်တယ်ဘရိုအလွင်အေးဟုတ်တယ်ကွာအဲ့ဆိုတေးကြားတော့ဒီသမ ्या နှစ်ကောင်ပဲကွာအဲ့တော့ကွာငါတို့ဒီကောင်လေးနှစ်ကောင်ကိုနည်းနည်းတော့သုံးမပေးကြဆိုအခုငါတို့က1 2 3 4ယောက်ဒီကောင်လေးက4ယောက်ဆိုရင်တော့အဲဒီကောင်လေးကိုငါတို့နိုင်လောက်မှာပါကွာ alright ကဲအဲ့ဒီတော့မင်းတို့ကောင်နေ ready ဖြစ်ပြီလားဟုတ်ပြီအလုံးကျွန်တော် ready ဖြစ်ပါတယ် ready ဖြစ်ပြီဆိုရင်ဒီရှေ့ကဓမြနှစ်ကောင်ငါတို့ကောင်းကောင်းကြီးဆုံးမပေးလိုက်ကြအောင်ဆိုကွာ let's go အာဟိုယောကွာမှာဟိရှော့ဆန်းကွာရောဟိုရှော့ဆန်းကွာဘာမှလုံးမနေလားဆန်းရလုံးပါအောင်လုံးပါအောင်ခူပါအောင်ကွာခြာဆန်းရောခြာဆန်းကျုံဆန်းကျုံဆန်းအကောင်ဝိုင်းကျုံဆန်းရောခြာဆန်းငါဒီကောင်ကမခြာတော့ရောကောင်းကမင်းမဲခြာလိုက်တော့ရောမင်းတို့တောင်းကောင်းမယ်ဒီကောင်ကဝိုင်းပြီးတော့ဆုံးမပေးလိုက်ကြဆိုခြာဆန်းကောင်းနေရောတွင်းငါမခြာအောင်ငါမခြာအောင်ရောမင်းရဲ့တခင်တွေအတွက်မင်းလက်စားပြန်ချေပေးလိုက်တော့ခေါ်ရည်ဟောခြာပါဆိုရင်ကွာဩဒီမင်းတို့ကောင်တွေကလည်းခြာဆန်းရောတွင်းကျုံကကျုံဆန်းဒါမှတွင်းကွာဩရော့ဆန်းကွာကဲဝိုင်းကျုံဆန်းဝိုင်းတမဆန်းရောနေဒါဆန်းဩရော့ဆန်းကွာရော့အိုရှစ်မြန်နေခြာဆန်းရော့ကွာအမတွင်းကွာအမကျုံဆန်းရောတော့ကွာဆုံးကြီးဝိုင်းလောင်ဟေးဒီကောင်တကောင်တွေကိုအားလုံးဆုံးကြီးဝိုင်းလောင်ကြဆုံးကြီးဝိုင်းလောင်အောင်မဒီကောင်ရှောင်တက်တယ်ဟေးဆုံးကြီးဝိုင်းလောင်စမ်းမင်းလာဟဲ့ရောဟဲ့ရောတ냐တိုက်တယ်ဆိုဟဲ့ရောပြန်ပြီးဆွဲသွားရဲဆိုဟဲ့ရောရှော့စမ်းပါမင်းလက်တီးတဲ့ငါလက်တီးကပို့ပြင်းတယ်ရှော့စမ်းကွာအမတေးလိုက်စမ်းရောမင်းတေးလိုက်တော့တေးလိုက်တော့ရောမင်းတေးဖို့ချင်အောင်တေးဖို့ချင်အောင်ပြီတေးဖို့ချင်အောင်ပြီမထလာနဲ့တော့မထလာနဲ့တော့ကျုံစမ်းကွာအမကျော်ကွာဆုံးကြီးဝိုင်းအောင်ဆုံးကြီးဝိုင်းအောင်ဟေးရောကွာအမတယောက်တည်းဆုံးကြီးဝိုင်းအောင်ကျုံကျုံကျုံဟုတ်တယ်ကျုံစမ်းရောအမရောအမမျက်ခွက်ကြီးကိုထျောက်ကြီးနဲ့ပြစ်ကန်ပြလိုက်ပြီကဲကွာမပလား alright alright ကဲအေးတော့ဟာနေဦးကွာအဲ့လိုလက်လွန်ကျက်တုံနေဖြစ်သွားပြီကွာတော့ပြီကွာဒီကောင်တွေကငါတို့တက်လိုက်မိရမားသွားပြီကွာအဲ့လိုမင်းလို့မရတော့လေနေဦးကွာဒီကောင်တွေကမင်းရဲ့တခင်တွေကိုဘယ်ကိုပြန်ပေးဆွဲသွားလဲကွာနေဦးငါထင်တော့ဒီနားလေးတဝိုက်မှာပဲဖြစ်ရင်ဖြစ်တော့ဆိုကွာငါတို့ဒီကြောက်ကြောက်တွေကြားတယ်တစ်ချက်ရှာကြည့်ကြဆိုဟုတ်တယ်ကွာနေဦးနေဒီတဲမှာများရှိမလားအေးရောဒီတဲမှာတော့မရှိလာဘူးကွာအဲ့တော့ကွာငါတို့တော့တော်ပါပြီကွာမားတော်ပြီကွာဒီကောင်တွေကိုမတက်ဖဲနဲ့ဒီကောင်တွေကိုအရင်မေးလိုက်ရမှာကွာအခုတော့ကွာဒီကောင်တွေတည်တော်ရေးဆိုမေးလို့မရတော့ရှစ်တခုလုံးမှဖြစ်မယ်ကွာအာဟိုးရှစ်မှာအပေါက်ကြီးတစ်ပေါက်ပါလားနေဦးနေဦးအဲ့ပေါက်တွေကိုတစ်ချက်လောက်သွားရှာကြည့်စားဆိုဟာဟိုမှာတွေ့ပြီကွာတွေ့ပြီဒီမှာဟာနောက်ဆုံးတော့တွေ့တော်ပြီကွာဟဲ့ရောဒါမင်းရဲ့တခင်လားခေါ်ရလားကြည့်လိုက်ပါအောင်ကွာလားရောဟုတ်တယ်ဘရိုလေးအဲ့ဒါကျွန်တော်ရဲ့တခင်လေးဗျာအော်အေးပါကွာဒီမှာတွေ့ပြီကွာနောက်ဆုံးတော့ဟဲလူတွေဟေးဘွားတော့ခင်ဗျားတို့အစင်းပြေးလာဗျာထောက်အောင်အော်ဟာတော်ပါသေးရဲ့ဗျာခင်ဗျားတို့အသက်ရှင်နေသေးရဲ့နော်မင်းကဘာသူလဲအဘသူကမှလဲဗျာကျွန်တော်ခင်ဗျားတို့လာပြီးတော့ကဲတင်နေလို့ဗျာလာလာခင်ဗျားတို့အပြင်ထွက်ခဲ့ကြလားခင်ဗျားတို့ကိုရှားနေရဲ့ခွေးလေးတကောင်ရှိရဲ့ဗျာလာလာအပြင်ထွက်ခဲ့ကြနင်းနင်းနင်းဒီသမီးတွေကိုနင်းတက်လိုက်တာလားအဟာအမှန်တမ်းပြောရင်တော့ကျွန်တော်တက်လိုက်တာမဟုတ်ဘူးဗျာခင်ဗျားရဲ့ဘေးလေးကခွေးအပန်းအောင်လေးတက်လိုက်တာဟဲ့အဲ့ဒါငါရဲ့ခွေးလေးခေါက်ရမလားဟုတ်တယ်ဗျာဒါနဲ့နေပါအောင်ဗျာကျွန်တော်ကြားမိတာတော့ခင်ဗျားကတို့ကဒီခေါက်ဝက်လို့ခေါ်တဲ့ခွေးလေးကိုနှိမ့်ဆက်တယ်လို့ကျွန်တော်သတင်းကြားမိရင်တော့အဲ့ဒါဟုတ်လားမဟုတ်ဘူးလားအဲမဟုတ်ပါဘူးဟဲ့မဟုတ်ပါဘူးငါတို့ကနှိမ့်ဆက်စရာလားခင်ဗျားတို့ရှောက်ပြောမနေပါနဲ့ဗျာခင်ဗျားတို့ရဲ့ဒီခေါက်ဝက်စီးကိုကျွန်တော်ငယ်လေးကနေအကြည့်ဘူးတယ်ဗျာဟုတ်တယ်ခင်ဗျားတို့ကအမြဲတမ်းဘာလို့ဒီခွေးလေးကိုနှိမ့်ဆက်တင်ရလဲဗျာသူကအမှန်တမ်းပြောရင်အရန်တနာစရာကောင်းတဲ့ခွေးလေးဗျာခင်ဗျားတို့ဗျာခွေးဆိုပြီးတော့လဲအဲ့လောက်ဒီမနှိမ့်ဆက်ပါနဲ့ဗျာတရိတ်ဆန်လေးကိုကျင်နာကြပါဗျာအခုခင်ဗျားတို့ဘာလို့အသက်ရှင်နေကြလဲသိလားဘာလို့လဲဆိုတော့တတိရှိရဲ့ courage ဆိုတဲ့ခွေးလေးကြောင့်ဗျာအဲ့တော့ခင်ဗျားတို့ဒီနေ့ကစပြီးတော့သူ့ကိုခေါ်ဝက်ဆိုပြီးတော့ငကြောက်ကြီးလို့မခေါ်နဲ့ရောဒီနေ့ကစပြီးတော့ဒီခွေးအပန်းရောင်ခွေးလေးကို courage dog ဆိုပြီးတော့ခေါ်နော်ဘာလို့လဲဆိုတော့သူကအရင်တော့လောငကြောက်ခွေးလေးမဟုတ်တော့ဘူးဗျာခင်ဗျားတို့ကိုအခုလိုမျိုးသမ ्या တွေရန်ကနေကာကွယ်ပေးခဲ့တဲ့ Caris တော်လေးဖြစ်သွားပြီဗျာအဲ Caris ခွေးလေးငါနင့်ကိုတကယ်ပဲကျေးဇူးတင်ပါတယ်အဲငါတို့အရင်တော့ကနင့်ကိုနှိမ့်ဆက်ခဲ့သမ ्या အတွက်ငါတို့တကယ်ပဲတောင်းပန်ပါတယ်နော်ကဲရောက်ရေး Caris လေးအခုတော့မင်းရဲ့တခင်တွေကမင်းကိုတောင်းပန်နေပြီကွာ
ဘယ်လိုလဲကွာမင်းအခုတော့စိတ်ဆိုးပြေသွားပြီလားအာရပါတယ်ဗျာကျွန်တော်ကတော့အမြဲတမ်းကျွန်တော်ရဲ့တခင်လေးအပေါ်အမြဲတမ်းသစ္စာရှိတယ်ဗျာဘယ်တော့ပဲကျွန်တော်ကိုကျွန်တော်ရဲ့တခင်လေးကမုန်းနေပါစေနှိမ့်ဆက်နေပါစေကျွန်တော်တော့အပြုံးမပြတ်ဖဲနဲ့ကျွန်တော်ရဲ့တခင်လေးကိုကျွန်တော်ရဲ့အသက်ဆွန့်ပြီးတော့ကာကွယ်ပေးမှာဗျာအေးအေးပါဟဲ့ဘာဖြစ်ဖြစ်ကျေးဇူးတင်ပါတယ်နော်ခေါဝက်လေးနင်းကြောင့်မလို့တောင်ကတော့အခုလိုမျိုးအသက်ရှင်ရတာကဲအေးရောလားအိမ်ပြန်ကြဆို့ကဲအိမ်ပြန်ကြဆို့တဲ့အေးရောခေါဝက်လေးဘာဖြစ်ကွာမင်းနဲ့အခုလိုမျိုးငါတို့စုံတွေ့ရတဲ့အတွက်ငါတကယ်ပဲဝမ်းသာမိတယ်ကွာအဲ့တော့တကယ်လို့မင်းအချိန်အားရဆိုရင်ငါ့ရဲ့အိမ်ကိုလားလဲပါအောင်နော်အဲမင်းနဲ့လည်းငါ့ရဲ့ဟိုတုံးရဲ့ချယ်ရီနဲ့လည်းတငယ်ချင်းတွေဆိုတော့လေအချိန်မီးငါ့ရဲ့အိမ်ကိုလားလဲလို့ရပါတယ်အေးဟုတ်တယ်ခေါ်ရစရာငါတို့ရဲ့အိမ်ကိုအလဲလာခဲ့အောင်တော့ဟဲ့အောင်ဂိမ်းတူတူစောကြဆိုကွာအားရပါကွာဟုတ်ပါပြီကွာဒါပေမဲ့မင်းတို့အိမ်ကိုတော့လာချင်ပါတယ်ကွာဒါပေမဲ့မင်းတို့ရဲ့အတိုင်းပဲငါ့ရဲ့တခင်ကငါ့ကိုအမြဲတမ်းအလုပ်တွေခိုင်းနေတာကွာဂိမ်းစောဖို့အချိန်တောင်မရှိပါဘူးကွာအော်ဟုတ်ပြီဟုတ်ပြီနေအောင်နေအောင်အဲ့တော့ခင်ဗျားတို့အိမ်မပြန်ခင်ကျွန်တော်ခင်ဗျားတို့ကိုကလေးတခုတောင်းကျင်တယ်အဲခင်ဗျားတို့ကျွန်တော်ကလေးတခုပေးရမယ်အဲ့ဒါပါလဲဆိုတော့ဒီနေ့ဒီချိန်ကစပြီးတော့ခင်ဗျားတို့ဒီရှိရ Caris လို့ခေါ်တဲ့အပန်းရောင်ခွေးလေးကိုလုံးဝအလုပ်တွေမခိုင်းတော့ပါဘူးလုံးဝမနှိမ့်ဆက်ပါဘူးဆိုတော့ကလေးကိုပေးရမယ်တကယ်လို့အဲ့ကလေးကိုပေးနိုင်ခဲ့တယ်ဆိုရင်အခုကျွန်တော်ရဲ့ဒီမျိုးကတမရာကြီးကဒီခွေးလေးကိုရှာနိုင်တဲ့လူကိုဒေါ်လာ1 million စုချင်းမြင့်မယ်လို့ကျွန်တော်သတင်းကြားထားရဗျာအဲ့တော့အဲ့ဒေါ်လာ1 million ကိုခင်ဗျားတို့စုချင်းမြင့်မယ်ဘယ်လိုလဲဟာတကယ်လားရှင်ဟောကျွန်တော်တို့ကတိပေးပါရရှင်ဒီနေ့ကစပြီးတော့ကျမတို့ဒီ Corvus လို့ခေါ်တဲ့ခွေးလေးကိုလုံးဝကိုမနှိမ့်ဆက်တော့ပါဘူးအလုပ်တွေမခိုင်းတော့ပါဘူးလို့ကျမတို့တတိပေးပါရရှင်ဟုတ်ဟုတ်ပါပြီဗျာကျွန်တော်လည်းတတိပေးပါရကျွန်တော်ဒီနေ့ကစပြီးတော့ဒီခွေးလေးကိုမနှိမ့်ဆက်တော့ပါဘူးဟုတ်ပြီဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်မနေ့ဖြန်တမအီးစီကနေရလာခဲ့တဲ့ဒေါ်လာ1 million ကိုခင်ဗျားတို့အိမ်ကိုလာပို့ပေးမယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါရနော်ဟုတ်ပါပြီဗျာကျွန်တော်ကျေးဇူးတင်စရာမလိုပါဘူးလို့ဒီရှိရပန်းရောင်ခွေးလေးကိုပဲကျေးဇူးတင်အဘလိုလေဆိုတော့ခင်ဗျားတို့ရဲ့အသက်ကိုကယ်တင်ပေးခဲ့တာဒီရှိရရင်းရင်းနဲ့ခွေးလေးကြောင့်မဟုတ်ဗျာကဲပါဘာဖြစ်ကွာမင်းနဲ့တွေ့ရဝမ်းသာပါတယ်အဲ့တော့ငါတို့နောက်ကြမှာစုံကြတာပေါ့ကွာဟုတ်ကဲ့ပါဘရိုအလွင်ဘရိုအလွင်ကိုလည်းကျေးဇူးတင်ပါတယ်ဗျာကျွန်တော်အခုလိုမျိုးကူညီပေးခဲ့တဲ့အစွမ်းရပါတယ်ကွာကျေးဇူးတင်ကြမလို့ပါကဲကဲအဲ့တော့ bye bye နောက်နေ့မှာပဲစုံကြတာပေါ့ကွာကဲတုံးရဲ့ကျော်ကြီး bye bye တငယ်ချင်းတို့ရေးအေးဟုတ်ပြီခေါ်ဝေးရေး bye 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 ငါတို့နောက်ကြမှာဂိမ်းတူတူစောကြတာပေါ့ကွာအေးပါကွာဟုတ်ပါရဟုတ်ပါလာခဲ့ပါမယ် bye bye A few moments later အားလုံးမင်္ဂလာပါရှင် BBC News ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီကနေ့မနေ့ရှင်းနိုင်ခဲ့တွင် Caris Dot လို့ခေါ်တဲ့ရဲရင်နဲ့အပန်းရောင်ခွေးလေးကပြန်ပြီးဆွဲခံထားရတဲ့သူ့ရဲ့တခင်ကိုပြန်လည်ရှာတွေ့ခဲ့ပါတယ်ရှင်အဲအကြောင်းမလို့လဲတမန်အကြီးကဒီ Caris လို့ခေါ်တဲ့အပန်းရောင်ခွေးလေးကိုကမ္ဘာအရေးကြီးဆုံးခွေးလေးအဖြစ် Guinness မှတ်တမ်းတင်ပေးခဲ့ပါတယ်ရှင်အဲအကြောင်းမလို့ဒီနေ့ကစပြီးတော့ဒီ Caris ရဲ့ခွေးလေးကဒီကပောက်မှာအရေးရင်ဆုံးနဲ့တစ္ဆာရှိဆုံးခွေးလေးအပြည့်မှတ်တမ်းတင်ခဲ့ပါပြီရှင်။ Wow, oh my god, အဲ့တော့ဆုံးတော့ကွာ။ငါရဲ့တငယ်ချင်းခေါ်ဝက်ခွေးလေးကဘာအရေးရင်ဆုံးနဲ့တစ္ဆာရှိဆုံးခွေးလေးဖြစ်သွားပြီကွာ။ဘရိုလွေဘရိုလွေသတင်းလာကြည့်လိုက်ပါဦးဗျာ။ဒီမှာသတင်းထဲမှာကျွန်တော်ရဲ့တငယ်ချင်းခေါ်ဝက်ခွေးလေးကဒီကပောက်ပေါ်မှာတစ္ဆာရှိဆုံးနဲ့အရေးရင်ဆုံးခွေးလေးဖြစ်သွားပြီဗျာ။ Wow, အဲ့လိုကြားရင်ကျွန်တော်ဝမ်းသာပါတယ်ကွာ။မနက်ပြောရရင်ငါအဲ့ Conquest ဆိုတဲ့စီးရီးလေးကိုငါငယ်လေးကနေကအဲ Nickelodeon Channel မှာကြည့်ပူးခဲ့တာကွာငယ်တုန်းကဆိုတော့အဲ့စီးရီးလေးကိုကြည့်တော့ဆိုရင်ငါအသက်ပြောရမယ်ဆိုတော့အသက်10နှစ်17နှစ်လောက်ပဲရှိသေးတယ်အဲ့ချင်တော့အဲ့စီးရီးကိုငါတကယ်ကြောက်တာပြသိလားဘာလို့လဲဆိုတော့တကယ်ကြောက်စရာကောင်းတယ်ကွာအဲ့ကွာခုတော့ကွာဘာဖြစ်အဲ့ခွေးလေးကကမ္ဘာအရင်းရင်ဆုံးနဲ့သစ္စာရှိဆုံးခွေးလေးအဖြစ်မှတ်တမ်းတင်သွားရေးဆိုတော့ငါတကယ်ပဲဝမ်းသာမိတယ်ကွာငါအဲ့ခွေးလေးအစားဂုဏ်ယူမိတယ်ကဲမင်းတို့ကောင်းနေရအောင်မင်းတို့ရဲ့တခင်ပေါ်မှာအဲ့လိုမျိုးအသက်ဆုံးပြီးကောက်ွယ်ပေးနိုင်မလားအမ်အာဘရိုအလွင်ရလဲဒါရီကပြောစရာမလိုပါဘူးဗျာဘရိုအလွင်လဲကျွန်တော်တို့အကြောင်းသိပြီလေအဲကျွန်တော်တို့ဘရိုအလွင်ရဲ့အိမ်ကိုရောက်ခနေကဘရိုအလွင်ကိုတောက်လျှောက်အမြဲတမ်းကူညီပေးခဲ့ရလေဗျာအာဟာဟာဟုတ်တာပေါ့ကွာတွန်းရဲ့ချယ်ရီကဟုတ်ပါပြီကွာမင်းတို့ကငါ့ကိုအမြဲတမ်းကူညီပေးခဲ့တာပါကွာငါသိပါတယ်ကွာမင်းတို့ကတော့ကဘာပေါ်မှာအချစ်စရာအကောင်းဆုံးနဲ့အလိမ္မာဆုံးတွန်းရဲ့ချယ်ရီကြောင်တဲ့ကြွက်ပေါ့ကွာဟုတ်တယ်မလားအာဟာဟာဟုတ်တာပေါ့ဗျာဘရိုအလွင်ကျွန်တော်ပိုင်းစားနေပြီလားကျွန်တော်မုံဝဲမုံသွားစားကြဆိုအေးဟုတ်ပြီဟုတ်ပြီအားရပြောရင်ဆိုရင်လည်းဘသူပါလိမ့်ဟေးအောင်ရေအပြင်မှာတကားပဲစည်းတန်ကြရဲကွာအာငါအထင်တော့ဟေးအောင်ရေငါတိသွားပြီကွာဘသူလာလဲဆိုတာဘလူးအလွင်ဘသူလဲဗျာအိမ်ပြင်ကိုထွက်ကျင်းတော့မင်းတို့ကောင်နေတိမှာပါကွာဟာဟာဟာငါဘသူလဲဆိုတာတိနေတယ်ကွာဟာဟာဟာအာဟုတ်တယ်ကွာငါထင်းတဲ့အတိုင်းပဲအေးယိုဟေးအောင် courage
อ้ายอ่ะมีง่ายอยู่บาลาลุตาเลยกว่าอ่าบาลาลุอ่ะมันเลยบรอลุเมียเนี่ยจนบรอลุเองเอาลาพี่รอโหกองต้วยจอยเนี่ยกิ้งลาซอดอ่ะบ่เปียอ๋ออีบากว่าตาเนี่ยมิ้นทะคินอ่ะอ๋อมิ้นดิเองโหลาค้านเนี่ยบ่ล่ะอลุติบาริค้านติล่ะอ่าบรอลุเมียเนี่ยเปียบรอลุเองจ้ามุโลจนเนี่ยทะคินกะจนก็อลุติมาค้านเนาะอูเปียอะยินน้องอ่ะโหลเลยไม่นิเสร็จตออ๋ออีบากว่าบาอีเพียอะคูโลမျိုးจ้าเนี่ยตัววันตาบาริกว่าตาอีอ่ะบรอลุเองเจซูดิจ้าบ่เปียบรอไอ้จอยจ้ามุโลบรอลุเองเจซูติมาเลยเปียอะคูโลจนลุลุเล่ๆจนตั้วจินเนี่ยญาติตั้วลุญาติซ้าจินเนี่ยญาติซ้าลุญาติပြာအာဟာဟာအားရအားရခေါရီအားလားဆိုငါတို့လာရအောင်အိနေအိနေကိုလာခေးရအောင်လားမင်းကိုငါတို့ရဲ့အိဘလောက်တိမိုက်လဲဆိုမင်းကိုပြမယ်ကွာနောက်ပြီးလာငါတို့ဂိမ်းတူတူစောကြဆိုကွာငါတို့ GTA 5စောမယ်အဲ Roblox လဲစောမယ်နောက်ပြီးဂိမ်းစောပြီးရင်ဘရိုအလွင်ရဲ့အလွင် Gaming YouTube Channel မှာတင်ထားတဲ့ GTA 5 video တွေကို Roblox video ကိုကြည့်ကြဆိုကွာအော်အေးပါကွာဒါနဲ့ဘရိုအလွင်စီမှာ YouTube Channel ရှိရပေါ့အာဟာရှိတာပေါ့ကွာမင်းငါ YouTuber ကြီးဆိုမသိဘူးလားအာမသိဘူးဗျာအေးပါကွာငါရဲ့ YouTube Channel နာမည်ကအလွင်ဂိမ်းမလို့ခေါ်ရဲကွာအဲ့အလွင်ဂိမ်းမင်းရဲ့ YouTube Channel မှာ GTA 5တွေရောအဲ Roblox Gameplay Video အများနဲ့တင်ပြတယ်ကွာညနေ 9:00 နာရီနဲ့ညနေ 6:00 နာရီပေါ့ကွာမင်းအားရဲဆိုရင်မင်းအကြောင်းပြတဲ့နေ့ဆိုရင်ငါရဲ့ Video လေးကိုကြည့်ပေးပါအောင်နော်အားစိတ်ချပါဗျာစိတ်ချကျွန်တော်ကြည့်ပေးပါမယ်ဗျာအားပေးပါမယ်နော်ဒီပါကွာခုလိုမျိုးကြားရတဲ့ဝမ်းတာပါတယ်ကွာကဲကဲအေးတော့လာကွာငါတို့အိမ်ထဲကိုဝင်ပြီးတော့ဂိမ်းတူတူစောင့်ကြဆိုကွာလာ GTA 5စောင့်ကြမယ် Let's go ကဲဟုတ်ကဲ့ပါခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကတော့တလားပါခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ခေါဝက်လို့ခေါ်တဲ့ဒီခွေးပန်းအောင်လေးအဖြစ် GTA 5ထဲမှာ role play စောင့်ပြခဲ့တာဖြစ်ပါတယ်ခင်ဗျာအဲ့တော့ bro ရောဒီခေါဝက်လို့ခေါ်တဲ့ပန်းအောင်ခွေးလေးရဲ့CV ကိုငယ်ရောကြည်ပူးကြလားဗျာကြည်ပူးရဲဆိုရင် comment section မှာမှတ်ခဲ့ပြပါအောင်เนาะနောက်ပြီးအဲဒီ queen နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးအမှတ်တရတွေရှိခဲ့သေးလဲဆိုတော့ comment section မှာမှတ်ခဲ့ပြပါအောင်ခင်ဗျာကျွန်တော်ရဲ့ video လေးကိုလည်း channel တက်တယ်ဆိုရင်တော့ like and subscribe လေးတစ်ယောက်တစ်ချက်နဲ့ခဲ့ပြပါအောင်ခင်ဗျာကြည့်ပေးတော့ကြအောင်ကျေးဇူးပါခင်ဗျာ bye bye